ခုဒီမှာကျွန်တော်တို့တချို့မေကွန်းလေးတွေမေးထားတာရှိပါတယ်။အဲ့ဒါလေးတွေကိုပြန်ဖြေပြပါမယ်။အဲ့တော့မေကွန်းတစ်ခုကတော့အနုတ္တယကိလေသာပေါ့နော်။အနုတ္တယတော့အနုတ္တယကိလေသာတော့အနုတ္တယဒိဋ္ဌိအတ္တဝါရများစာလူအဖြစ်သိတယ်လို့ထင်ရတော့လေ။ဉာဏ်တွေတွင်ကွဲပြားထင်ရှားခြင်းမရှိသေးပါတဲ့။ဒါအချင်းမြဖြေပြပါဆိုလဲခုနကတော့ဒါပထမပိုင်းနေမှာလဲအဲပြောခဲ့ပြီးပါပြီ။အနုတ္တယဆိုတာအခုအဝိဇ္ဇာဆိုတာဟုတ်ကအနုတ္တယပဲအခုအဝိဇ္ဇာအိမ်မဲဆိုတာမြင်လိုက်လို့ရှိရင်ပုံသဏ္ဍာန်နေအမိတွေကိုတကယ်ထင်းနေအောင်ဟုတ်ကအဲအနုတ္တယပဲဒါအလွယ်ဆုံးပြောလိုက်လို့ရှိရင်နော်ဘာလို့တော့သူကဒီယုတ်တည်နေနေပုံမှာနေဆာအတ္တသုဘဒုက္ခအနေနဲ့ဒါတဏ္ဍာနဲ့သွားနေတော့ကျွန်တော်တို့ကဒါကိုအနုတ္တယလို့မသိခဲ့ဘူးပေါ့နော်စာလူကတော့ရေးကြတာပေါ့အနုတ္တယခုနှစ်ပါးတော့ပါတော့အဲ့တော့အနုတ္တယဆိုတာကအခုမြင်လိုက်လို့အခုဒီဘက်တင်နေပုံသဏ္ဍာန်နဲ့အမြည်လို့မသိလိုက်ဘူး။ယောက်ျားတို့မိန်းမတို့တကယ်ယူသွားလိုက်တာပဲ။အဲ့ဒါကအနုတ္တယပဲ။နီးတယ်ဝေးတယ်ဆိုတာအနုတ္တယ။နီးတယ်ဆိုတဲ့ကတနေ့ဝေးတယ်ဆိုတဲ့ကတနေ့အားရှိရမယ်။ကိုကလမ်းလျှောက်လာ။လမ်းလျှောက်လိုက်ရင်ဘယ်ကပြန်ယူလိုက်တယ်ဆိုတော့ဝေးတယ်ဆိုတော့ဟိုအစားကပြန်ယူတာ။အစားကဆိုတာမြဲတဲ့အနေနဲ့ပြန်ယူလိုက်တာ။အနုတ္တယပဲ။ကျွန်တော်ဘာလို့လဲထိပြီးလွတ်လိုက်လို့ရှိရင်နီးတာလည်းမရှိဘူး။ဝေးတာလည်းမရှိတော့ဘူးဒါတရားဆိုတာသီတိတရိဆိုတာတရားတွေပဲအနုတ္တယသီတိတရိဆိုတာအနုတ္တယပယ်သွားမှကျွန်တော်တို့သဘောမပေါက်ခဲ့ဘူးလမ်းလျှောက်ကြည့်ထိရပြင်အဲ့ဒီထိရလွတ်လိုက်တာနောက်တစ်ခါထပ်ထိခြေောက်ကခြေောက်လည်းပြောက်မြေကြီးလည်းပြောက်ထိရတိရပဲလောက်သွားအဲ့ဒီထိရတိရမှာနီးတယ်လည်းမရှိဘူးဝေးတယ်မရှိဘူးနီးတယ်ဝေးတယ်ဟိုနီးတယ်ဝေးတယ်ဟိုကအစအဆုံးတစ်ခုကိုကျွန်တော်ဘာဖြစ်နေအခိုင်အမာရောမြင်းချောင်းဆွဲပြလိုက်မယ်ဒီဘက်မှာအစဟိုဘက်မှာအဆုံးပြီးသွားပြီအဲ့အနုတ္တယပဲခိုင်နေမြဲတဲ့ယူပြီးမှတိုးတယ်ရှည်တယ်နီးတယ်ဝေးတယ်ဆိုတာဖြစ်တာကျွန်တော်တို့ကအဲ့ဒါအနုတ္တယပဲဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာဒါကြီးကိုကိလေသာလို့မထင်ဘူးကိလေသာပယ်ရမယ်ဟာဒါကြီးပယ်ရမယ်လို့မသိဘူးကျွန်တော်တို့မှာဉာဏ်ထဲမှာနီးတယ်ဝေးတယ်တွေကြားတယ်ဟုတ်လားဖြစ်နေတယ်မြတ်အနုတ္တယတွေရှိနေလို့ပဲအောင်မိဘာလို့မြဲကြားတယ်ဆိုတော့အစတစ်ခုပြန်ယူရတာကြားတယ်ဆိုကျွန်တော်တို့ကပစ္စုပ္ပန်တိုင်းမှာကြားတာမရှိဘူးလမ်းလျှောက်ကြည့်ထိပြီအဲ့ရမှာကြားတာလည်းမရှိဘူးမကြတာလည်းမရှိဘူးနီးရလည်းမရှိဘူးဝေးရလည်းမရှိဘူးပြီးပြီတရားကဒီနေရာရှိတာဒါပေမဲ့ထီးတီးကလှုပ်လို့ရတယ်ဉာဏ်ကမပွင့်ဘူးနောက်ကကိုရွေးရတယ်ဉာဏ်တို့မရဘူးဝိပဿနာဆိုတာကိုရွေးဉာဏ်တွေကိုသဘောပေါက်ကိုရွေးနဲ့ပြီးသွားတာဉာဏ်တွေကဖြစ်မှာမဖြစ်ဘူးလားဖြစ်တဲ့လူကလည်းသူများကိုမပြောတတ်ဘူးမတင်ပြတတ်ဘူးမပြင်းပြဲတော့ဉာဏ်သဘောနားမလဲတဲ့အတွက်အနုတ္တယဆိုတာစာပေကခက်နေပြန်အောင်စာပေကတင်စားတာစာပေဆိုတာပညာရှင်တွေပညာရှင်တွေပေါ်ပြတဲ့စလုံးတွေကတအားခက်ခဲတယ်တမန်အတွက်နားမလဲနိုင်ဘူးအဲ့တော့ဒါတွေနဲ့ကျွန်တော်တို့မှာဒုက္ခရောက်နေကြပြန်ပါဘောเนาะဒါဆိုရင်လည်းသဘောပေါက်မှာဖြစ်ပါတယ်မေကွန်းကအဲ့တော့ရှေးစိတ်ကိုနောက်စိတ်ကသတိဖြင့်ရှုမှတ်နေခြင်းသည်နိဗ္ဗာန်မဲ့ဖို့အကျေသူပြုစေနိုင်သည်ကိုအကျဉ်းမြတ်ထပ်မံဟောကြားပေးပါစွာဒါတွေကလည်းကျွန်တော်တို့အမြဲပြောနေပါတိတ်ကိုယ်တွေလည်းအမြဲပါတယ်ရှေးစိတ်နောက်စိတ်ဒီ OG တော့ဆားပြီးတော့တော့လို့ကြတာရှေးစိတ်ခွေးလို့တည်တာနောက်စိတ်ရှေးစိတ်နောက်စိတ်တွေကနေဆားပြီးတော့အခုအပြင်ကိုကြည့်လိုက်လို့ရှိရင်ကျွန်တော်နေမမြင်ရပါဘူးဒါပေမဲ့လူတွေကနေထွက်နေတယ်လို့ချက်ချင်းကယူသွားပြီမျက်စိကမြင်တာဘာပဲမြင်တာလင်းနေတာပဲမြင်တာလင်းနေရင်လင်းနေတယ်လို့သိလိုက်ရုံပဲနေမပါနဲ့နေဆိုတာတညာလှမ်းယူလိုက်တာအဲ့တော့လင်းတာကိုလင်းတယ်မြင်တယ်မှတ်ဒါပဲကျွန်တော်အဓိကကအဲ့တော့အဲ့ဒါဆိုလို့ရှိရင်နောက်စက်ကသတိပြုသွားမှညမရှိဘူးမှောင်တာပဲရှိရမြင်တာမှောင်တာပဲမြင်ရတယ်ညမြင်ရတာမှမဟုတ်ပဲねမှောင်တာကိုမှောင်တဲ့အတိုင်းတိတာပဲမြင်တယ်မှတ်တာပဲအရှိတိုင်းတိတာပဲဒါဆိုရှင်းစိတ်နောက်စိတ်ကတ်သွားတာပဲရှားပေါ်မှာကော်ဖီလက်ဖေးမရှိလေရတာပဲရှိတာအရသာကိုအရသာလို့ကျွန်တော်တို့ကသိသွားလို့ရှင်အရသာပေါ်တာရှေးစိတ်နောက်ကသတိပြုမိတာအဲ့ဒီအရသာကိုမှနောက်ကကော်ဖီလက်ဖေးရေမုန်းနေမုန်းငါအကုန်လောက်တာပဲကျွန်တော်တို့ကလက်ဖေးနောက်တစ်ခုကလည်းလက်ဖေးရေကပဲကျွန်တော်တို့ဖန်နေခါတယ်လက်ဖေးရေချိုးတယ်လက်ဖေးရေချိုးလို့မရဘူးညံထဲမှာလွယ်အောင်ပြောရင်လောကအနေနဲ့တကြားကပဲချိုးတယ်လက်ဖေးရေပူလို့မရဘူးရေနွေးကပူတယ်လက်ဖေးရေဖန်လို့မရဘူးလက်ဖေးချောက်ကပဲဖန်တယ်ဒါပေမဲ့ကျွန်တော်ကလက်ဖေးရေကိုယူလိုက်ပြီလက်ဖေးရေပူတယ်လက်ဖေးရေဖန်တယ်လက်ဖေးရေချိုးတယ်အဲ့ဒါတော့ရှာတာပဲကျွန်တော်တို့ကရှေးစိတ်နောက်စိတ်ကတ်လို့ရှိရင်ချွင်ချိုးတဲ့အတိုင်းပဲသိသွားတာနာမည်တောင်မတတ်တော့ဘူးအဲ့ဒီအတိုင်းပဲသိသွားတာအဲ့ဒါရှေးစိတ်နောက်စိတ်ကတ်တာပဲအလွယ်ဆုံးပဲဟုတ်လားကျွန်တော်တို့နော်ဒီလိုနားလည်သွားမှဖြစ်ပါတယ်အဲ့တော့ရှေးစိတ်နောက်စိတ်ကတော့ကုန်တင်သွားတာပဲဒါဟာနည်းနည်းကျွန်တော်တို့သေချာသင်ရပါတယ်စနေကျွန်တော်တွေသင်တန်းနေလဲသင်နေပါတယ်လာတက်ကြည့်ပါလက္ခဏာနဲ့ဓာတ်နဲ့ကိုကွဲရမယ်လက္ခဏာဆိုဆရာကော်ဖီလေးတောက်ပါအောင်ဆိုရတယ်ဘာလေးပေါ်သွားလဲစေနာလေးပေါ်သွားအဲ့ရှေးစိတ်နောက်စိတ်ကတ်တာပဲဒီလိုပဲတင်ရတာပဲကိုယ်နာမည်ခေါ်ရင်ဘာပေါ်သွားတင်ညာပေါ်သွားတယ်အဲ့လိုသိရင်ရှေးစိတ်နောက်စိတ်ကတ်ပြီပဲဒီတဲ့လွယ်တာတော့မရှိဘူးကိုယ်နာမည်ခေါ်တာတင်ညာပေါ်တာလို့သိလိုက်တဲ့နဲ့တင်ညာပေါ်တာရှေးစိတ်သတိပြုမိတာကနောက်စိတ်အဲ့ရှေးစိတ်နောက်စိတ်ပဲဒါလေးတွေကိုကျွန်တော်တို့မဖောက်နိုင်လို့သဘောမပေါက်လို့
ဒါလေးတွေကိုတေချာဂယုမဆိုင်လို့ပေါ့နော်ဂယုမဆိုင်ဘူးဆိုတာသတိမပြုမိတာသတိကဘာလို့မပြုမိအောင်တမာရီမရှိတာတမာရီရှိမှစိတ်ကစင်ကြယ်သွားတာတမာရီမပြောလက်နှီးစုပ်ကြီးလိုပဲဘောကုတ်ဆရာတွေပြောသလိုမင်းတို့လက်နှီးစုပ်ကြီးဆိုတာထပ်ပေးလဲမသိတော့ဘူးကျွန်တော်တို့ကအဲ့လိုဖြစ်နေလို့စင်ကြယ်တဲ့ဟာလေးအမဲဆက်စီမဲလေးတစ်ခုထိကြည့်လဲချက်ချင်းသိတယ်မဲသွားပြီသွားအဲကျွန်တော်တို့အခုကကိလေသာနဲ့လုံးပြုတ်နေတဲ့အတွက်နောက်တစ်ထပ်ပေါ်လဲကိလေသာနဲ့ကမသိဘူးဖြစ်နေတယ်ရှေးစိတ်နောက်စိတ်ကိုမဖမ်းနိုင်သေးဘူးဘာဖြစ်လို့လဲကိလေသာတွေရောနေတယ်တမာရီမရှိသေးလို့ပါရီမရှိအောင်မလို့ဝရိယမှမလုပ်တာကျွန်တော်တို့အားမထုတ်ဘူးအားထုတ်တာကဘယ်ဟမ်ဆို effective ဖြစ်တဲ့အားထုတ်မှုမျိုးလိုတယ်ဘလောက်လိုတယ်ခြေောက်လည်းပျောက်ကြံလည်းပျောက်ထိတာပဲသိမျက်နှာလည်းမျက်နှာတက်လည်းမျက်နှာလည်းပျောက်လည်းပျောက်ထိတာပဲသိလေလည်းပျောက်နှာခေါင်းလည်းပျောက်ထိတာပဲသိအဲ့ဒါဆိုရဒါပဲလေကျွန်တော်တို့ဒီလိုနားလည်ရမှာဖြစ်ပါတယ်เนาะရှေးစိတ်နောက်စိတ်ရဲ့သဘောတဘာဝနည်းနည်းစဉ်းစားယူမှာဆရာပြောတော့မြင်တယ်မြင်တော့မရဘူးအိမ်မှာထန်နာတခါဆိုင်နေတယ်ဘယ်တော့မှနားမလဲနိုင်ဘူးတားခက်ပါတယ်ရှေးစိတ်နောက်စိတ်ဆိုတာဒါကျွန်တော်တို့သင်တတ်တော့သင်ဒီ technique ကိုပြောနိုင်မင်းနဲ့လေကိုယ်သဘောပေါက်ဖို့ကိုယ်တိုင်နှလုံးသွင်းဖို့ကြာကိုယ့်ဘက်ကအများကြီးလုပ်ရမှာဖြစ်ပါတယ်เนาะဒါကျွမ်းကျင်သွားအောင်ဟာနောက်တရားအထုံးရင်ယောဂပြောက်တယ်လို့ကြားဘူးပါတယ်ဟုတ်ပါသလားရှင်နဲ့ဟုတ်တယ်ဆိုပါကဖြစ်တည်ပြည့်အစဉ်တိုင်းသွားပြီးပြန်စသည်မတင်းနှစ်သုံးသက်သက်၄၅၆ပေါ့နော်နောက်ဖြစ်လို့ရှင်ယောဂဝိညာဉ်များဘလို့ယောဘသွားတည်တယ်လို့သိကြင်ပါတယ်အမှန်တော့ငိုကျင်တဲ့စိတ်ကြောင့်ငိုတဲ့ရုပ်ကြီးဖြစ်တာပြုံးကျင်တဲ့စိတ်ကြောင့်ပြုံးတဲ့ရုပ်ဖြစ်တာအဲ့တော့ငိုတဲ့စိတ်ဖြစ်နေရုပ်ကြီးကမကောင်းတဲ့ရုပ်ကြီးပေါ်နေပါပဲပြုံးတဲ့စိတ်လန်းဆန်းတဲ့စိတ်ဖြစ်နေရုပ်လေးကလန်းသွားမှာပဲအဲ့ဒီတိုင်းပဲယောဂပျောက်တာတော့ဘလို့ပျောက်တာတော့မဟုတ်ဘူးတကယ်တမ်းဖြစ်ဒီတရားကျင့်လိုက်တဲ့အတွက်စိတ်ကတအားစင်ကြယ်သွားတာစိတ်ကစင်ကြယ်တဲ့အတွက်ရုပ်တွေကလည်းစင်ကြယ်ပြီးတော့လန်းဆန်းသွားတာပဲအဲ့ဒါကိုကျွန်တော်တို့ကဒါမဲ့စိတ်နဲ့ပတ်သက်တဲ့ယောဂတွေအတွက်ဖြစ်လို့ရှိရင်တခါတည်းပျောက်တယ်ကိုယ်ဝေကျွေးကြောင့်ဖြစ်လို့ရှိရင်ဝေကျွေးအာကုသူအကျိုးပေးနေဒီကုသူလည်းအားကောင်းလာရောဟိုအာကုသူအကျိုးပေးပျောက်ပြောကျမ်းမာသွားပြန်ရောဆိုတော့နှစ်မျိုးစဉ်းစားရပါတယ်စိတ်ကြောင့်စိတ်တရားရုပ်တွေကောင်းလာတဲ့အတွက်လူကတက်တာကွင်းနဲ့အများကြီးရသွားတယ်နောက်တစ်ခုကအာကုသို့ကြောင့်ဖြစ်နေလို့ရှိရင်ဒီအာကုသို့အကျိုးပေးခိုင်းမလို့ဒီယောဂါတွေဖြစ်နေတာကိုကကုသို့တွေဘက်ကဝိပဿနာကုသို့တွေလှုပ်လို့အဲ့အာကုသို့ပယ်နိုင်လို့ရှိရင်ယောဂါပျောက်တယ်ကျွန်တော်တို့ကဒီလိုစဉ်းစားမှဖြစ်ပါတယ်စဉ်းစားပုံစဉ်းစားနေရနော်ကျွန်တော်တို့ကအဲ့တော့ယောဂါဆိုရလည်းမဟုတ်ဘူးမှတ်ထားယောဂါမဆိုတာမရှိဘူးကျွန်တော်ဝိပဿနာမှာရုပ်ဖောက်ပြန်မှုနဲ့ဝေဒနာပဲရှိတာရုပ်ကြောင့်ဝေဒနာဖြစ်လာတာဒီလိုဟာပဲရှိတာပဲဒီနော်တို့ကယုံနဲ့ဝေဒနာအဲ့တော့ယုတ်ကောင်းရင်ဝေဒနာလည်းကောင်းလာရဲ့အဲ့ဒါကိုယောဂါပျောက်တယ်ချမ်းသာတယ်ဒီလိုပြောတာဟိုလိုကျွန်တော်ကယောဂါကြီးကအခုအတ္တကြီးနဲ့အခိုင်အမာသွားယူနေတာအဲကျွန်တော်တို့အဲ့လိုဖြစ်နေလို့ကျွန်တော်တို့ရဲ့သဘောတဘာဝနားမလည်လို့ကျွန်တော်တို့မှာနော်အဲဒီလိုနားလည်သွားတာကျွန်တော်တို့အခုကယောဂါကြီးသွားစဉ်းစားနေတယ်ယောဂါမရှိဘူးယုံနဲ့ဝေဒနာပဲရှိတာညနေမှာအဲ့လိုမမြင်သေးလို့နော်အဲ့တော့ယုတ်တွေဖောက်ပြန်နေတော့စိတ်ကောင်းလို့ရှိရင်ယုတ်တွေကလည်းဖောက်ပြန်မှုအားနေသွားတာဗောယောဂါကြီးတက်တာကွင်းနေရန်သွားတာပေါ့ကျွန်တော်တို့ကဒီလိုသွားတာပေါ့ဒါလေးပဲကျွန်တော်တို့ကလွတ်လွတ်လေးစဉ်းစားရတာကုသိုလ်အကုသိုလ်နဲ့ဒီယုံနဲ့စိတ်တွေပဲဒီလိုပဲစဉ်းစားသွားတာပဲကျွန်တော်တို့ဝိပဿနာဆိုတဲ့ဉာဏ်ထဲမှာဒီဟာတွေကဖုံးနေလို့ယောဂါဆိုတော့ကဘာအောင်သိလားအဲ့ဒါယောဂါအိမ်မက်ပဲယောဂါလို့ယူလိုက်တာကယောဂါအိမ်မက်တည်းရောက်သွားတာပဲကျွန်တော်တို့ကကင်ဆာလို့ကြောက်ကြည့်ပါလားသွားပြီသားအောင်ပြီတော့အာကြီးကျယ်ကြီးဖြစ်သွားပြီအိမ်မက်တည်းရောက်သွားပြီကျွန်တော်တို့ကနော်အဲ့လိုဖြစ်နေတာနော်ကျွန်တော်တို့ကကင်ဆာဆိုတာကြားလို့ရှိရင်အတန်လို့ကိုမယူနိုင်သေးဘူးအတန်ဆိုရုပ်ပဲရတာနော်အဲ့လိုဖြစ်နေတာနှလုံးသွင်းနေရဟုတ်ပါပြီအဲ့တော့လောဘဒေါသစိတ်မှာပေါ်စင်သတိကပ်လိုက်ပါကနောက်စိတ်မှာပေါ်စင်အာယုံရပ်သွားပြီးခြုံငိမ့်နေတာပဲသိနေရပါသည်ထို့သို့ရှေးစိတ်ကိုနောက်စိတ်ကသတိဖြင့်အာထုတ်နေပါလျက်တန်စင်ဖြစ်စေသောသတိမျိုးဆက်လက်အာထုတ်ဖို့လုံးမလို့မသေးကိုပါရှင်းရှင်းပြရှေးစိတ်ချုပ်သွားပြီးနောက်စိတ်ပေါ်လာလို့သိနောက်စိတ်ကရှင်းစိတ်ချုပ်တယ်လို့သိတာကသူကဘာလို့သိတာတန်ပစင်လုံးလို့သိတာတိမ်မွေလုံးတော့ဥမာကျွန်တော်ပြောပြမယ်အမလေးဒီဟာတွေအများကြီးသင်ရတဲ့ဆရာမဒီဘက်မှာခွက်ရှိတယ်ကြည့်ထားဒါပထမဆုံးကြည့်ရမျက်လက်ပြမှာမဟုတ်ဘူးဒါပေမဲ့ဒီအောက်ချလိုက်ရင်နောက်တစ်ခါပြန်ကြည့်ဘလို့သိလဲခွက်မရှိဘူးလို့သိတာခွက်မရှိဘူးဆိုတာအရင်တော့မြင်တဲ့စိတ်ကိုပြန်မစင်ကြရဘူးလားအဲတန်ပစင်ပဲမှတ်တာအခုပြန်ကြည့်ပါလားဘာမှမရှိဘူးလို့ပဲတွေ့ရမှာခွက်မရှိဘူးလို့သိတာကဘာရှိလို့ရှင်းစိတ်ကိုနောက်စိတ်ကပြန်စင်ကျင်တယ်အဲ့တန်ပစင်ကိုပြောတာကျွန်တော်တို့ကအခုခွက်ကြည့်တာနော်နောက်တစ်ခါပြန်ဒီအခုပြန်ကြည့်လိုက်ဘာကြည့်လိုက်လို့ဘာဖြစ်လဲခွက်မရှိဘူးလို့ပဲသိကြတာအားလုံးကခွက်မရှိဘူးဆိုတာရှင်းစိတ်ကိုနောက်စိတ်ကစင်ကျင်လို့သိတာအဲ့ဒါကိုတန်ပစင်လို့ခေါ်တာအဲ့ဒါမရှိဘူးဆိုတာကစင်ကျင်မှသိတာကျွန်တော်ကဒီတိုင်းမသိဘူးကျွန်တော်တို့က
အဲ့ဒါကိုဒါကသင်ပြတတ်လို့ဒီတဲကိုကျွန်တော်ကနေနေကြဖြစ်နေလို့စိတ်ရဲ့တစိတ်ပြီးစိတ်ရှေးစိတ်နောက်စိတ်ရဲ့သဘောတဘာဝတွေနဲ့ဒီလိုပိုင်းခြားသိတာမရှိဘူးလို့သိတာကရှေးစိတ်ကိုပြန်စင်ញင်ရကျွန်တော်ကခွင့်မရှိဘူးဆိုတာတခါတည်းတန်းတည်တယ်ထင်နေတာရှေးစိတ်နောက်စိတ်ကိုမသိဘူးဘာလို့ရှေးစိတ်နောက်စိတ်ရဲ့သဘောတဘာဝတအားသိမွေတာမြတ်စွာဘုရား၄သိန်းချေကဘာသိန်းပါရမီရှိရတာတပည့်ညူကြောင့်ပေါ့ကျွန်တော်တို့မှာမြတ်စွာဘုရားကျေးဇူးနဲ့ဒေါနဲ့ခွင့်နဲ့ချက်ချင်းရှေးစိတ်နောက်စိတ်သိရတာဒါတော့မှဒီတက်ကနစ်မလို့လို့မို့ချင်းမိုးကုတ်ဆရာတော်ရဲ့ရှေးစိတ်ကြည့်ရင်နောက်စိတ်မကလည်းကြားရတာကြားဘူးဘလို့ဖြစ်မြန်မလဲမသိဘူးအခုချိန်ဒီဟုတ်လားကျွန်တော်တို့ကအခုခွဲဒီပြတာမရှိတော့ဘူးမရှိတော့တော့အဲရှေးစိတ်ကိုနောက်စိတ်နဲ့ကြည့်တာပဲမြင်တဲ့ရှေးစိတ်ကိုနောက်စိတ်ကပြန်ကြည့်လိုက်မှခုနကမြင်တဲ့ခွဲမရှိတော့ဘူးဆိုတာအဲရှေးစိတ်နောက်စိတ်ဖြစ်ပြက်ပဲမြင်လားဆရာဖြစ်ပြက်ကိုတခါတည်းပြနိုင်တယ်ရှေးစိတ်နောက်စိတ်နားလဲအောင်ဩတဘာဝဒီဟာကိုနားလဲမှကျန်တာတွေလည်းဒီလိုနှလုံးသွင်းသွားတာပဲရှေးစိတ်နောက်စိတ်ရဲ့သဘောအခုကဒီမှာခွဲကြည့်ထားပြန်ကြည့်ခွဲဘာမရှိတော့ခွဲမရှိတော့တိရအဲ့ရှေးစိတ်နောက်စိတ်လို့သိလားဘယ်အသိမှရှေးစိတ်နောက်စိတ်ကသင်ပေးမှသိတာကိုယ့်အကိုများသိလို့ရှိရင်တော့ပြီးပြီပေါ့ကိုယ့်ကိုသိချင်းလားလေးသိချင်းကဘာတိတ်ကြိုးစားလိုက်ပေါ့ဟာကျွန်တော်တို့အဲ့လိုလဲသဘောမပေါက်ဘူးဟုတ်လားဒီလောက်သိတာနဲ့ကိုတရားရတယ်ကျွန်တော်တို့ကဒီလောက်သိကိုရနေပြီတရားကအဲ့ဒါကိုကျွန်တော်တို့ကဆက်လက်အကောင့်ထဲမပေါ်နိုင်လို့ဉာဏ်နေအဲ့ဒီကိုမစင်ញင်တတ်လို့ရှင်းစိတ်နောက်စိတ်နဲ့စင်ញင်တာမဟုတ်လေကျွန်တော်ကပုံကိုတတ်တော့ဝိထုတစ်ခုနဲ့သောသောစင်ញင်တာလေဒီခွဲကြည့်တာပြောမှာငါဆရာခွဲမရှိတော့ဘူးလူတိုင်းသိတာဘယ်လိုသိတာခွဲမရှိတော့ဘူးဘယ်လိုသိတာခွဲမရှိတော့လို့ဘယ်လိုသိလဲဆိုတော့ဘာပြောမှမသိတော့ဘူးဆရာရဲ့ခွဲမှမရှိတော့မရှိတော့ဘူးပေါ့မဟုတ်ဘူးရှင်းစိတ်ကမြင်စိတ်ကိုပြန်ပြီးတော့နှလုံးသွင်းလိုက်မှခုနကခွဲမြင်တာအခုမရှိတော့ဘူးအဲဒီလိုသွားသိတာရှင်းစိတ်နဲ့ပြန်စင်ញင်ရတာရှင်းစိတ်ကိုခုနကခွဲကိုမြင်တဲ့ရှင်းစိတ်ကိုနောက်စိတ်ကစင်ញင်ပြီးမှခွဲမရှိဘူးလို့သိတာဖြစ်ပြက်ဆိုတာဒီလိုပဲသိသွားတာတချိန်မှာနှစ်စိတ်ပြိုင်မဲ့ဖြစ်တဲ့အတွက်နောက်စိတ်ပေါ်ရင်လည်းရှင်းစိတ်ကမရှိတော့ဘူးဆိုတာရှင်းစိတ်ကိုပြန်စင်ញင်မှသိတာအဲဒါကိုပဲတန်ပစင်လို့ခေါ်တာကျွန်တော်တို့ကတံပစင်ဆိုတာကအဲ့လိုနားမလဲတံပစင်ဆိုတာကျွန်တော်ရှောက်ကြံနေတာကိုတံပစင်လို့ထင်တာလေကိုတို့ကလည်းကျွန်တော်တို့ဒီလိုပဲသိရတာပဲဟိုတွေးဒီတွေးကိုစင်ញင်တယ်လို့သိရတာဆရာစင်ញင်ရမှလားဆိုတော့ तू ပြောမဲ့စင်ញင်တာသိတယ်တောင်တွေးမြောက်တွေးတင်တဲ့စာတွေရှောက်စင်ញင်မှာဘ누구ကဘလို့တင်တယ်ဘယ်ဆရာတွေကဘလို့ဟောတယ်အဲ့ဓာတွေကိုစင်ញင်တာကိုသူကအဲ့ဒါစင်ញင်တယ်သိတာကျွန်တော်တို့ကရှေးစိတ်နောက်စိတ်ကိုစင်ញင်တာကိုတံပစင်လို့ခေါ်တာအဲ့ဒီတံပစင်ကမှညံဖြစ်နေမှာဗောရုပ်တင်နေနေအောင်မေးတဲ့ဒီရုပ်တင်နေနေပေါ်မှာဆွဲလက်နေဟာတွေပြုတ်မှာဗောကျွန်တော်တို့ကဒီလိုနားလေရမှာဖြစ်ပါတယ်နော်မကောင်းပါတဲ့ဒီမေကွန်းလေးတွေမေးတော့လဲဆရာခွက်ကိုဥပမာပေးပြောပြသွားတာပေါ့နော်ဒါကြီးတက်တက်ဆိုမတင်ပြဘူးဖြစ်နေတယ်နော်ဟုတ်ပါပြီအခုစာမျက်နှာ30ခွန်မှာဒါလေးကတော့အကျန်းလေးတင်ပါပါဘာပြုလို့လဲဆိုတော့ကျွန်တော်တို့ဒီခေတ်ကယောဂခေတ်ကထားနေကြတာလေယောဂဆိုတာလဲဘာမှမသိဘူးနော်အဲ့ဒီတည်းမှာကုလသကမမှာအိန္ဒိယနိုင်ငံကြီးတော့ပါဝါရှိတော့သူကယောဂနေတွေပါလေမိုရီယာဆိုတင်တဲ့တော့လဲဖြစ်ကုန်ကြတော့တကဘာလုံးကယောဂယောဂဆိုတာယောဂဆိုတာအဲ့ဗိမနဝါဒရဲ့အကျင့်ပဲအဲ့ဒါကိုကျွန်တော်တို့ကိုထည့်နိုင်တယ်ကျွန်တော်တို့ဝါဒမှာဗုဒ္ဓဝါဒထေရဝါဒမှာအများကြီးရောနေတယ်ရရတာပြတ္တရတ္တရာစဂျိုရီအစအကုန်လုံးဒါဗိမနဝါဒနဲ့ကျွန်တော်ရောနေကြတာအုံခံပြီးတော့မန္နာရီအစအကုန်လုံးကဒါလည်းရောခဲ့တာဒါကကျွန်တော်တို့ဒါပေမဲ့ကျွန်တော်တို့အဲ့ဒါတွေကိုဘာပြန်ထင်နေတော့ဗုဒ္ဓဘာသာပြန်ထင်နေဗုဒ္ဓဝါဒကိုဒါမှမဟုတ်ဒီနေရာလေးတစ်ခုကလည်းခေတ်ဆန်းနေလို့ဒါလေးကိုပြန်ထည့်ပြီးတော့သင်ပေးခြင်းဖြစ်ပါတယ်ကဲဖိုင်ရင်းနည်းနည်းရှင်းပြမှာဖြစ်ပါတယ်ယောဂဝါဒချမ်းသာကိုရှာဖွေရာတွင်ဗြဟ္မဏတို့၏ယောဂဝါဒသည်လည်းတစ်ခုအပါဝင်ဖြစ်၏ယောဂဝါဒဟုသည်ဗုဒ္ဓဝါဒမဟုတ်ပဲဗြဟ္မဏဝါဒသာဖြစ်၏ယောဂဝါဒအရာလူကိုနှစ်ပိုင်းခွဲထား၏အနတ္တပိုင်းနှင့်အတ္တပိုင်းဟု၍ဆို၏စဉ်းစားခြင်းပြုလုပ်ခြင်းအိတ်ခြင်းနိုးခြင်းမွေးခြင်းတည်ခြင်းအမှတ်ရခြင်းမေ့တတ်ခြင်းစသည်တို့သည်အနတ္တဓမ္မများဖြစ်၏ယင်ဓမ္မတို့သည်ဇီဝတို့နှင့်သက်ဆိုင်၏ထို့ကြောင့်အနတ္တဓမ္မများသည်လူပထမပိုင်း၏အရေးသွေးများဖြစ်ကြ၏လူဤဒုတိယပိုင်းကအတ္တတက်တက်ဖြစ်၏အတ္တတက်တက်ဟူသည်ကစဉ်းစားခြင်းပြုလုပ်ခြင်းအိတ်ချင်းနိုးခြင်းမွေးခြင်းတည်ခြင်းအမှတ်ရခြင်းမေ့တတ်ခြင်းစသည့်အာလုံတို့ကိုလွန်မြောက်၏ထို့ကြောင့်အတ္တကိုအမျိုးမျိုးဖြစ်ခြင်းအာလုံတို့မှလွန်မြောက်သောသဘောဟုဆိုရ၏အတ္တဟူသည်ပြုမြင်ပြောင်းလဲခြင်းကင်းသည့်ဖြစ်၎င်းဖြစ်ခြင်းပြည့်ခြင်းကင်းသည့်ဖြစ်၎င်းအမှန်တကယ်ချမ်းသာတုံချမ်းသာကဲ့ဖြစ်သည်ဟုယောဂဝါဒကဆို၏အတ္တသည်ပန်းတိုင်းအမှန်အဖြစ်ဗုဒ္ဓဝါဒမှတပါအခြားသောဝါဒဟုသည်များသည်အတ္တကိုနောက်ဆုံးပန်းနိုင်ပရမတ္ထသစ္စာအနေဖြင့်အနိစ္စဒုက္ခအနတ္တမှလွန်မြောက်သောဒုက္ခတုံဒုက္ခကဲအဖြစ်လက်ခံရသည်သာဖြစ်၏တနည်းအားဖြင့်ဆိုလျင်အနတ္တသည်လောကဖြစ်၍အတ္တသည်လောကုတ္တရာဖြစ်၏လောကသည်ဒုက္ခဖြစ်ပြီးလောကုတ္တရာသည်ဒုက္ခဖြစ်၏ထို့ကြောင့်ဒုက္ခမှလွန်မြောက်ပြီးဒုက္ခကိုလိုချင်မှလျှင်အနတ္တကိုပယ်စွန်ပြီးအတ္တကိုရအောင်ယူရမည်ဖြစ်၏အနတ္တပရမကိုပယ်စွန်ရ၌ဗြဟ္မဏဝါဒတွင်ယောဂသည်တခုတည်းသောကျင့်စဉ်ဖြစ်၏
โยคะที่อารมณ์โน้ดัตนารู้เชิงอมยพิธีเวลก็โยคะที่อารมณ์โน้ดัตนามีอันนี้เช่นคดีนิ่งคงยิ่งมีสิ่งที่เวลก็โยคะที่อาจารย์ท่านชี้ไปกูจะนับว่ากูเลยเส้นใจเอาผิวอีเวลก็สาธุสุขอารมณ์โน้ดเป็นมนาวารามยากะเลขานี้วันนี้ทวีช่วงจริงๆโยคะจริงๆเนี่ยวันเด็กทวีก็ช่วงจริงๆที่มีอาสวะยิ่งจีบูดาพยาเสียงลาวโน้บัวเพียง ดูดอทุจริตในริยาที่สาวยาสีในนอจริตมโหจงด้วยสิทธิ์เพียงยิ่งจริตก็ส่วนใหญ่จริตเพียงตั้งมาเก็บไว้ดีอามาอาเพียงโยคะจริตในนอสุปันเองก็ล็อกอีสันตมาบันยาตาเพียบไว้ดีริยาที่สามหอบไปเอ้ยดูเสียบอยู่จริตนะโยคะก็ไม่รู้อยากอยู่อะไรไม่ผู้โยคะนั่นไม่รีเว่แต่เลี้ยงเงินสิทธิ์ที่นี่ไม่คู่อีจะมุดัตต์แต่มาทำลงงานนี่ไปเลิกลุยยาเลย ถ้าไปแม่ที่โยคะกูทำไมเสียอยู่แต่หน้าเบียวละมันดูทำไมที่อย่างนั้นทำไมไม่ได้อะไรอะไรเราไม่เข้าในเลยบอกได้ว่าเราไม่รู้โยคะสระก็กูเลี้ยงลูกยาเลยถ้าอยู่ทำไมดีกว่าตัวอยู่เนี่ยกูมาอ้าใจเนี่ยแล้วก็ดีโอโคเรียมาสอบป่าวฮัทป่าวตัวชีเลยตอนนั้นเนี่ยที่ก็ตั้งไปดามบอกซีอยากจู่จู่เราไม่ยืมกูเท่าไรด่าถ้าสอบป่าวไปตั้งไปเช่นเดิมอยู่ ถ้าดิชูดองนี่อะไรจีโน่มาอ้าวตีอันนั่นแหละดิจิงอะไรลุ่มยาวๆเลยเอ้ยแม่ถ้าภาวะถ้าหาตัวตีทามเนาะลุ่มมือมาขยันลุ้นว่าเนี่ยเล่ลุยเล่ลุยหรือว่าจีโน่รับเนื้อกันมาอ้าเนี่ยจีโน่ว่ากูอ้าเนี่ยโยคะสัวว่าบาหมันไม่ได้กูเพี้ยนเนี่ยปอบิลาลุ่มคุลุ่มเพี้ยนเนี่ยจีโน่ว่าถ้าเทลุยอะไรดิลุ่มถ้าจีโน่ทำอะไรลุ่มมีอะไรมั้งดิลุ่มรีตัวนี้ด่าเนาะไอ้ดู จีนารู้กูเป็นกะเฮาเรากูลงองคาทามเองแล้วโยคะเราเลิกเลยอะไรแต่แม้ได้ยัดพบปะทามเองจีนารู้ว่าลุงแม่มุ่งมาแข่งเอาจีนารู้ว่าลุงแม่มุ่งจูดีจูนี่กูลุงแม่มุ่งแข่งอะไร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 อะ
ော်ဒီလိုနားလည်ရမှာမဖြစ်ပါနဲ့နော်အဲ့တော့အားလုံးကဝါဒအားလုံးကဘုရားအားလောကကြီးတစ်ခုလုံးကအနတ္တပဲရှိရအတ္တဆိုတာမရှိဘူးကျွန်တော်ပြောပြမယ်အခုဒီဖန်ဆင်းခြင်းတကောခြင်းเนี่ยသူကဒီဝိညာဉ်ကောင်လေးပြာကောင်အသက်ကောင်လေးကိုဖန်ဆင်းလိုက်တယ်နောက်တစ်ချိန်မှာသူကဒီဖန်ဆင်းခြင်းနဲ့ပြန်ပေါင်းတာပြန်ပေါင်းတော့သူအတ္တလည်းပြန်ကြတယ်ဒီသူကဒီအားလုံးကနောက်ဆုံးပန်းနိုင်ရင်အတ္တပဲဖြစ်နေတာသူကအဲ့တော့သူတို့ကဒီဗြမဏဝါဒကြသူကအနတ္တလည်းလက်ခံလာတယ်သူကအဲ့တော့ကျွန်တော်တို့ပေါင်းလို့ရလာတယ်ဒါပေမဲ့သူကနောက်ဆုံးပန်းနိုင်ရင်ဖန်ဆင်းခြင်းတကောခြင်းဗြမဏဗြမာကြီးနဲ့ပြန်ပေါင်းရတာပြောင်းလို့အတ္တလည်းပြန်ကြနေတာအဲ့ကျွန်တော်တို့ကဒါကလည်းသဘောပေါက်ထားရမယ်သူကအဲ့တော့တချို့ဒါအများကြီးမှားတာတွေရှိတယ်ဒီအယူဝါဒနဲ့ရောပြီးတော့နိဗ္ဗာန်ကိုအတ္တလို့သုံးခဲ့တဲ့ဟာတွေရှိတယ်မဟုတ်ဘူးအဲ့ဒါဆိုကျွန်တော်တို့ဝါဒမဟုတ်တော့ဘူးနိဗ္ဗာန်ကလည်းသူ့သဘောသူဆောင်ဖြစ်နေတဲ့အတွက်အနတ္တပဲဘယ်သူမှဖန်ဆင်းထားတာမဟုတ်ဘူးပုဂ္ဂိုလ်တ attva လည်းမဟုတ်ဘူးသဘာဝတရားကြီးတစ်ခုပဲကျွန်တော်ကဒီလိုနားလည်ရမယ်ဒါကလည်းဆရာကအမှောင်တက်ကြီးကသဘာဝတရားကြီးတစ်ခုပဲအလင်းကွယ်လိုက်တဲ့အမှောင်တက်ကသူ့သဘောသူဆောင်ပေါ်တာပဲနိဗ္ဗာန်ဆိုလည်းရုံနဲ့ချုပ်တဲ့နိဗ္ဗာန်ဝင်တာပဲဘယ်သူမှဖန်ဆင်းထားတာမဟုတ်ဘူးသဘာဝကအနတ္တပဲဒီလိုညံနေမှာရှင်းရှင်းလင်းလင်းသဘောပေါက်နေရမှာဖြစ်ပါတယ်ကျွန်တော်တို့ကသဘာဝတစ်ခုကိုဒီလိုညံနေတော့နိဗ္ဗာန်ဆိုတာကျွန်တော်မပြောတတ်ဘူးနိဗ္ဗာန်ဘယ်နေရာရှိလဲအဲ့လိုမမေးနဲ့ဆရာကဒါတွေအကုန်အခုပြောတတ်လားနိဗ္ဗာန်ဘယ်နေရာရှိလဲအဲ့လိုမမေးနဲ့ခုဒီဒါလေးကိုသဘောပေါက်အောင်ကျွန်တော်ကညံနေမှာအနတ္တတွေကကျွန်တော်မကြက်စားဘူးဒီအခုလက်ဖြတ်ပြန်အမှောင်လုံးဝမရှိဘူးဒီနေရာမှာအမှောင်ရှိလားလို့မရှိဘူးလင်းတယ်ဒါပေမဲ့လက်တစ်ခုလောက်ပဲဒီလိုပူးကြည့်လိုက်အတွင်းနဲ့ဘာဖြစ်သွားတော့မှောင်သွားလိုက်မယ်အဲ့ဒီမှောင်ဘယ်ကလာလဲမမေးနဲ့အလင်းကွက်လိုက်တဲ့အမောင်ကရောက်ပြီသားနိဗ္ဗာန်ဘယ်နှရှိလဲမမေးနဲ့ရုပ်နဲ့ချုပ်လိုက်တဲ့နိဗ္ဗာန်ရောက်ပြီသားဒီအလင်းနဲ့ကိုအမောင်ပြပါလို့ပြလို့ရလားရုပ်နဲ့ကြီးနဲ့နိဗ္ဗာန်ပြပါလို့ပြလို့ရလားရုံနာမြုံနာတော့အပါဒါသဘောတော့သူတို့ငင်းလို့မရတော့ reasonable ဖြစ်သွားအကြောင်းနဲ့အကျိုးနဲ့ပဲလက်ခံသွားရတယ်ကျွန်တော်တို့ကတော့နိဗ္ဗာန်မင်းတို့လည်းနိဗ္ဗာန်နိဗ္ဗာန်ပြောပြတယ်မလို့လည်းမပြနိုင်ဘူးသွားရောကျွန်တော်တို့ကဒီဘက်ကရှင်းမပြနိုင်ကျွန်တော်ကနိဗ္ဗာန်ကိုအခိုင်အမာကြီးတစ်ခုလို့သူကလည်းပြခိုင်းတယ်ကျွန်တော်လည်းအဲ့လိုမဟုတ်အစားထိုးနေ။ရုပ်နာချုပ်ရင်နိဗ္ဗာန်သာတယ်။ဒုက္ခချုပ်ရင်ဒုက္ခအစားထိုးရဲ့။ချမ်းသာလိုက်ချာနဲ့ဒုက္ခချုပ်လိုက်တဲ့နဲ့ချမ်းသာအစားထိုးပြီးသားပဲ။ကျွန်တော်တို့အခုဘလို့လုံနေဆိုချမ်းသာရိုတက်တက်လိုက်ချာနေတယ်။အဲ့လိုဖြစ်နေလို့ကျွန်တော်တို့ကစဉ်းစားဖို့နေရအားခက်နေ။မီးကင်ပြီးတော့အေးတာလိုက်ချာလို့ဖြစ်နေ။အေးတာလိုက်ချာနဲ့မင်းချင်းလိုက်ရုပ်ပဲ။ဒါပဲလေ။ဒါပေမဲ့အနတ္တရဲ့သဘောတရားကအဲ့လိုလိုကျွန်တော်တို့သဘောမပေါက်ခဲ့။နိဗ္ဗာန်လိုက်ချောင်းနဲ့ရုံနဲ့ချုပ်တဲ့နဲ့နိဗ္ဗာန်ဒီလင်းနေမလားအမောင်လိုက်ရှာနေတဲ့အလင်းကွက်လိုက်တာနဲ့အမောင်ကအစားထိုးပြီးသားပဲ
Another dinia, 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 satu. Really, I don't know, you can't let me below them do the. Below later, I below that be and a choke. Below the low, the low beyond. Allah, below the gagan was the young man, really, be and a choke. Be a below the low, the low beyond. We now ball like and a bee do I be ill, can't let the low below beyond. There are diet things, Zambia, that's not the bomb you read. They can't have me pick. I know what Santoni at the wall. น้ำเลยลูกอลินลายตัวอลินเนี่ยเมียเนี่ยหมดตะเลมิตะลินเสร็จเนี่ยตะมิทูจีบาล่ะตะเลมิตะลินตัวน่ะอสาทูนี่ดาเว้ยเสร็จไอ้ลินนี่กูอ่ะแต่แม้จนเราอะหลุนี่เนี่ยมาบ่ปอลุไม่ทินช้าอูเนาะถ้าจังมุโลดีหาเลกูดาตะบอป่าออกมาอะมะอ่าอ๋อเต็มไปอ่ะเนาะหุบไปอัตตากูเมี่ยวหมอกปิ้วจิงอัตตากูเมี่ยวหมอกปิ้วจิงโยคะวาระไนงาโกชุอ๋อลุไม่อ่ะตัวจ้องนอกซุงงาจีจังอ๋อลุอยากจิงกูเป็น อัตตากูโกไรเมี่ยวหมอกปิ้วจิ้นหุสวยอีอีดีเป็นตรุอีปานัยဖြစ်เลยดิอัตตากูโกไรเมี่ยวหมอกปิ้วပြီးတော့ပုဂ္ဂိုလ်ဤစိတ်ဒီယင်တဲ့ဤအငြိအကျင်းစင်ဤစင်ကြယ်ဤထိုပုဂ္ဂိုလ်ဤစိတ်ဒီလောကဤလျှောချက်ကိုမြင်နိုင်စွာဤဤတို့ယောဂတသနာကဆိုလေသည်ယောဂတသနာအရအတ္တကိုကိုယ်တိုင်မျက်မှောက်ပြုနိုင်ခြင်းသည်သူတို့ဤတမာရီခြင်းစဉ်အရချမ်းသာမှန်ဤထိုချမ်းသာသည်ဇန်တမာဘတ်ချမ်းသာဖြစ်
Neban Chanago, Vibatana, Jensen, Pienta, Yashinai lady. Disaria Macabu, the room, how you are alone and get it, Pan and Kalida. Palunga, you are alone and she say, now say go three get a Madigi. Amale, that having you in Yan or Yahweh, she say go now say got three views. She say now say go Bruma Madig. That when you done Yan or Betty, that's why we have it together. But you know, she say now say go digging Yavi, Yano, Puguin Yai. Pongo Gondo, Yano, Pia Puni don't you don't want to. Pongo Betty, Gondo, Puguin Yade, Yano, Pugum Yade. Who she say now say go dima. The Atang, Abio, who are now say Madrishilo. Now say, she say now say that when you done Yano, you never digging Yade, Lady Jacob, Arden Panami, Pimatia. General Adima, Nate, easily did. Piajidu, Jula. Malay, Miva, Gumatine, Gana, busy, sometimes Amelie, Miva, Jedu, Jida, Amelie, did it, yeah. Hello, did it? It was out of my canary at the wall of a dita. That's why we are living in Negova, then, but if she say now say Madrina and Habio on the Hajajidu, Diango Mango, Madeu, Generoma. Hello, go Madeu. No, then the Adisha Loma. The ways are upon you, that's why we have a point in Nangeda. No, in Magala, that's why we have a no time Nangeda. Belum nua madrina nua she say go now say ne. Tuh ada ing ada ngau mampu naik. Belum tu, mana proses tu mesti. Dah beli je nua she say now say mesti dia ada ing ngau juga amlo nene. Tuh ada ing ngau juga balu gara. Tamaria aisy mesir. Tena rumah. Tamaria tuwa. Tadi uang lain mah three percent. Amlo tu jauh ni tu. Lain dia tu ada. Tena tuwa tu jauh ni tu lain tu. Dalam bahasa dia. Tiga tu tu time tu tu kerja tu bawa pakai. Mesti suap piaya. Di Jedu dega ayu, cina tu bawa mampau. Pulau Jedu ciri, saya cina rumah. Toka beri dewa, toka domina dah jalan. Nau saya makan kue naave, cina rumah. Ayu mesti wenet, toka beri dewa mesti bu. Ayu mesti mana saya bu benda mesti naim. Eno, ayu naga saya bu benda kili dah, teri mulai dah kili dah, si deh lah. Pilih le, toka domina dah belok cung jeng le, cina rumah di lori lara. Di nali dia kunya mampau naim mesti naim, si saya nau saya mah. Agong lo di naave agong deh, tola, jasa piaga. Ainah, tenen bahasa doa tiada, berikan tu mungkin doa. Kalau luri itu apa, no, mewu hoga dah, ni asal dia, no. Di luar nali ama, siapa le, ke sepat jauh tu. Ada aku pada cendera ni bang, maafin, ada aku yang mau biu ni, mabir de, ada aku dia undah pulu wadi, tujuh jam, ni asal dia di, poli bener, naik, tapi nyuda nyanyi aku ya di, neka zati tandaran sa cewek, tenar yajal le nama aku ngadui bihu. Orang cuci nama jenis ni, ada aku korang memang pilih pilih pada lahir, tamu sejarah bahagian, ni bangun memang pilih lahir memilih ledi, ama apa, memang suap ya pun nama movie, thokeka, tu rosi memadi, china aku siapa yang, tamara ni pun siapa yang udah na lejar, wibadana ni pun siapa yang udah na lejar aku, memang suap ya pun nama doa kama dah, wibadana ni pun china aku siapa yang jangan udah na lejar aku bawa lahir di, tujuh. Wibadana ni pun siapa yang dua sido china di dalam seman do china pijau nale abadi. Hebat. Hei lo yoga le nene nale tu aku, no? Maaf lo.
အလုံးလို့ရတယ်မအဖို့ရေးကြည့်တာကွာနော်အဲ့လိုနားလည်ရမှာဖြစ်ပါတယ်အဲ့တော့ဒီဝိပဿနာနည်းပဲမြတ်စွာဘုရားကြောင်းမို့ပေါ့နော်မြတ်စွာဘုရားလမ်းညွှန်ခဲ့တာပေါ့ချမ်းသာစေချမ်းသာမန်းဒါဆရာကြီးဥရှိအောင်ကချမ်းသာကိုရှောက်ဖွေခြင်းပေါ့ချမ်းသာစေချမ်းသာမောဘာနဲ့ပဲရှာဝိပဿနာနည်းဝိပဿနာဆိုတာဘာလဲသတိပဋ္ဌာန်နည်းသတိပဋ္ဌာန်ဆိုတာဘာလို့ရှေးစိတ်ကိုနောက်စိတ်ကသတိကက်နေသည်ရှေးစိတ်ကိုနောက်စိတ်ကသတိကက်ဖို့ဘာလို့လဲတတိယတစ်ခုကိုသတိပြုအဲအဲ့လိုတွေညင်းထဲမှာအဲ့လိုတွေပေါ်နေရပါဘောအခုပါနော်အဲကြာတော့လေခု2015လဲကုန်သွားပြီဗောနော်မပေါ်သေးနဲ့2016ဆက်ကြသေးတာဗောနောက်လားဟမ်ကဲဟုတ်ပါပြီကဲဒီဘက်ဒီလောက်ပါပဲ